မ္ဘောဒီးယားနိုင်ငံရဲ့ Angkor အပြည်ပြည်ဆိုင်ရာလေဆိပ်ကို2023ခုနှစ်အောက်တိုဘာလမှာစတင်ဖွင့်လှစ်ခဲ့ပြီးတော့တရုတ်ကုမ္ပဏီ Yunnan Investment Holdings Limited ရဲ့တွဲဖက်ဖြစ်တဲ့ Angkor International Airport Cambodia Company Limited ရဲ့ချင်းဝင်တဲ့အကောင့်ထဲပေါ်တည်ဆောက်ထားတာဖြစ်ပါတယ်စာတင်ဆောက်လုပ်ခရေက55နှစ်ကြာပိုင်ဆိုင်မှုသဘောတူညီချက်နဲ့အကောင့်ထဲပေါ်ခဲ့တဲ့အပြည်ပြည်ဆိုင်ရာလေးစိတ်စီမံကိန်းလည်းဖြစ်ပါတယ်။ဒါကြောင့်ကမ္ဘောဒီးယားနိုင်ငံအလံရောတရုတ်ကုမ္ပဏီအလံပါနှစ်ခုလုံးလေးစိတ်အပြည့်ပတ်မှာလွှင့်ထူထားတာပါ။ဒီလေးစိတ်စီမံကိန်းဟာတရုတ်ချင်းဝင်ယူပံ့ပိုးတဲ့နိုင်ငံရဲ့ချာတည်ယူပို့ဆောင်ရေးစွမ်းအင်နဲ့တခြားသောအခြေခံအဆောက်အအုံတွေတည်ဆောက်တဲ့တရုတ်ကုမ္ပဏီတွေပါဝင်တဲ့အထူးကစီမံကိန်းဖြစ်တဲ့ကမ္ဘာလန် BRI စီမံကိန်းရဲ့တစိတ်တစီသားလည်းဖြစ်ပါတယ်Angkor အပြည်ပြည်ဆိုင်ရာလေးစိတ်ရဲ့နေရန်လက်ဖက်ကိုဒဇောင်းပုံစံစောင်းထားပြီးတော့မျက်နှာချက်အထိစုံလူနီးပါးဖြစ်အောင်မြင့်မြင့်စောက်ထားတာကကမ္ဘောဒီးယားရိုးရာဘီတူကလက်ရာပုံစံကိုဖော်ကျူထားတာပါ Angkor Wat ဘုရားကျောင်းရဲ့အရှိတ်ကီလိုမီတာ40လက်ဆက်5မိုင်အကွာဝေးရှိတဲ့မြေအေက1930အေကပေါ်မှာအမေရိကန်ဒေါ်လာ 1.1 ဘီလီယံလောက်အကုန်ကျခံပြီးတော့ဒီလေးစိတ်ကိုစောက်လုပ်ထားတာဖြစ်ပါတယ်ပေ11,810ပေရှိလျားတဲ့လေးရည်ပြေးလန်းတဲ့ဒီလေးစိတ်မှာရှိပါတယ်။အရည်လေးစိတ်အဟောင်းကဖျားကျောင်းရဲ့5ကီလိုမီတာမှာတည်ရှိတာပါ။ဒါကြောင့်လေးရည်ပြန့်တန်းတဲ့အခါဖြစ်ပေါ်လာတဲ့ဒုက္ခမှုတွေကဒီကမ္ဘောဒီးယားဖျားကျောင်းရဲ့အုတ်မြစ်တွေပြိုကျထိခိုက်မှာဆိုရင်ဒါကြောင့်2020ခုနှစ်မှာလေးရည်ကွင်းအစ်စ်ကိုစတင်တည်ဆောက်ခဲ့တာပါ။ This is also you know have to contributeဒီလိုလေးစိတ်ကိုဆောက်လက်တာကအန်ဂိုဝေရှီဟောင်းဘုရားကျောင်းနေရာကိုလည်းထိမ့်သိမ်းဆောက်ရှောက်ရာရောက်တယ်လို့အထောက်အကူလည်းဖြစ်စီပါတယ်။လေးစိတ်အဟောင်းနဲ့ဘုရားကျောင်းနဲ့ကအရန်နီးပါတယ်။ဒီဘုရားကျောင်းကနှစ်တစ်ထောင်သက်တမ်းရှိတော့ပြိုကျနိုင်တဲ့အန္တရာယ်ရှိတယ်လေ။လေရင်ပြန်တက်တာဆင်းတာတွေမြေပြင်တုန်ခါတာတွေကဘုရားကျောင်းအဆောက်အဦတွေကိုပျက်စီးစေနိုင်တယ်လေ။ခီးသွားလုပ်ငန်းကကမ္ဘောဒီးယားနိုင်ငံရဲ့စီးပွားရေးကိုပံ့ပိုးပေးတဲ့အဓိကမန်လိုက်တစ်ခုဖြစ်ပါတယ်။2023ခုနှစ်ပထမ8လမှာကမ္ဘောဒီးယားနိုင်ငံကိုလာရောက်လည်ပတ်သူနိုင်ငံသားခရီးသွားဧည့်သည်ဥယျာဉ်ပေါင်း 3.5 သန်းလောက်ရှိခဲ့ပြီးတော့ကိုရိုနာဗိုင်းရပ်စ်ကရောဂါမတိုက်ခင်နောက်ဆုံးနှစ်ဖြစ်တဲ့2019ခုနှစ်တစ်နှစ်လုံးမှာတော့နိုင်ငံသားခရီးသွားဥယျာဉ်က 6.6 သန်းခန့်ရှိခဲ့တယ်လို့ခရီးသွားလာရေးဝန်ကြီးဌာနကဆိုပါတယ်Angkor Wat ဘုရားကျောင်းစီကိုလာရောက်လည်ပတ်ကြတဲ့ခီးသွားတွေဟာဘေယောင်ဘုရားကျောင်းကပုံစံတူမျက်နှာတော်ပြုံးနေတဲ့ရွှေရောင်ရုပ်တူကိုလေးစိတ်အထွတ်မှအရင်ဆုံးမြင်တွေ့ကြရမှာဖြစ်ပါတယ်။ကမ္ဘောဒီးယားနိုင်ငံအထူးသဖြင့် Siem Reap မြို့ကိုလာကြတဲ့ဘယ်နိုင်ငံသားကိုမဆိုဒီအပြုံးကကျူးဆိုတာဖြစ်တယ်လို့လေးစိတ်ဒါရိုက်တာကဆိုပါတယ်။ For Siem Reap is the tourist destination. We have cultureကျွန်တော်တို့မှာယဉ်ကျေးမှုရှိတယ်ဖျားเจ้าတွေရေကန်တွေနဲ့တောတောင်ငှက်တွေလိုတဘာဝအလှတရားတွေရှိတယ်ဒါတွေကနိုင်ငံခြားသားခီးသွားတွေကို Siem Reap မြို့ကိုလာဖို့ဆွဲဆောင်လိုက်တာပါတရုတ်နိုင်ငံဟူနန်မြို့ကနေလာရောက်လည်ပတ်တဲ့ Lee Shan Jong လို့ခီးသည်တွေကိုဒီရုပ်ထုနဲ့ဓာတ်ပုံရိုက်ခွင့်ကိုလည်းပေးထားပါသေးတယ်ဟန်တာဟန်ကန်ဂျင်然后很大方အရန်ကြီးတဲ့တက်ရက်တဲ့လူတွေကိုကောင်းမွန်တဲ့စိတ်ခံစားချက်တွေဒီရုပ်ထုကပေးတယ်လေဒီ Angkor အပြည်ပြည်ဆိုင်ရာလေးစိတ်ဟာတနစ်ကိုခီးသွားဥယျာဉ်ပေါင်း9သန်းလက်ခံနိုင်ပေမဲ့2024ခုနှစ်မှာလူ1သန်းသာလာရောက်ဖို့မျှော်မှန်းထားကြောင်းလေးစိတ်ဒါရိုက်တာကပြောပါတယ်နေ့စဉ်လေးရပြတ်တမ်းမှုကတော့တနစ်ကို10ချိန်ကနေ25ချိန်အထိတိုးလာခဲ့ပါတယ်ရှင်ကျွန်မလိမ္မာပါ